ရှင်ကုန်လာပိုင်ခရင်ဗဟန်လူတို့ချေပြီဘူးဌာနတွင်လူငယ်နေပရိုက်တာအတိပညာပေးတော်ရှိုးကိုနိုဝင်ဘာလ၁ရက်နေ့ညနေ၅နာရီကပြန်ကြားရင်းနေပြီးစံဦးစီးဌာနကွန်မြူနတီစင်တာ၌ဇင်မယဒုတိယဦးစီးမှုတော်တင်းတင်းစိုးနေ ဖေမကူလူမှုကေစီအတင်းဒီဥက္ခရာဆိုင်ဆရာခိုင်ချအောင်လို့ကရှိခုလို့ဆွေးနွေးခဲ့ကြပါတယ်ရှင်။အော်လူငယ်နေပရိဟိတဆိုတဲ့တော့ရှိုးလေးကိုတင်ဆက်သွားမှာဖြစ်ပါတယ်ရှင်။ပရိဟိတဆိုတာကကိုအကျိုးကိုပြောကိုပြီးတော့ဆောင်ရွက်တာမဟုတ်ဘူး။အများအကျိုးကိုဟလာကျွန်တော်တို့ညှို့ကိုပြီးတော့ဆောင်ရွက်ပေးတဲ့လုပ်ငန်းကိုကျွန်တော်တို့ကပရိဟိတလို့ဆိုလိုခြင်းဖြစ်ပါတယ်။ဒါကြောင့်ပရိ
ါတယ်ပရိတအလုပ်ကိုဘယ်လိုမျိုးတွေလုပ်တင်နေဆိုတာလေးကိုလည်းအနည်းငယ်ရှင်းပြပေးပါအောင်ဆရာရှင်တို့တာကတော့ဘယ်လိုလူမျိုးတွေလုပ်တင်တယ်လဲဆိုရင်ပရိတကတော့ကျွန်တော်တို့ခလီးရဆသိရကြီးတဲ့အထိဤသူမဆိုဆောင်ရွက်တင်တဲ့လုပ်တင်တဲ့အလုပ်ကလေးတစ်ခုဖြစ်ပါတယ်ကျွန်တော်တို့ကဘယ်သူတွေလုပ်ရမလဲဘယ်သူတွေမလုပ်ရဘူးဆိုတော့ပရိတမှာအလိုတိုက်တာမရှိပါဘူးသို့တော်ညာလဲလုပ်ချင်တော့လဲအချိန်တင်ပါအားလို့မလုပ်နိုင်တဲ့လူတွေရှိတယ်လုပ်နိုင်တော့လဲပဲအဲ့ဒါကြမ်းမရေးမကောင်းလို့မလုံနိုင်တဲ့သူတွေရှိပါတယ်။တချို့ကလည်းကိုကိုတိုင်ဝင်ရောက်ပြီးတော့မလုံနိုင်ဘူး။ငွေကြီးလှူဒန်းပြီးတော့လုတ်တာလည်းပရိဒ်လုတ်တယ်နဲ့တူတူပါပဲ။ဒါကြောင့်ပရိဒ်အလုပ်ဆိုတာကျွန်တော်အသက်အရွယ်ခွဲခြားစရာမလိုပါဘူး။ကျွန်တော်တို့ကိုယ့်ရဲ့ကိုယ်ပိုင်စိတ်ဓာတ်ပုံပဲမူတည်ပါတယ်။စိတ်ကကိုကျိုးကိုစွန့်ပြီးတော့လုံမယ်ဆိုရင်မြည်သူမဆိုပရိဒ်အလုပ်ကိုလုံလို့ရပါတယ်ခုလက်ရှိမှာဆရာလုတ်ကင်နေတဲ့ပရိဒ်လုပ်ငန်းတွေဘာတွေညာဆောင်ရွက်နေတယ်ဆိုတာလေးလည်းသိပြစီဆရာရှင်ဟုတ်ကဲ့ပါခင်လက်ရှိကျွန်တော်တို့ပရိဒ်အသင်းအဖွဲ့တွေဆောင်ရွက်နေတာကတော့ကျွန်တော်တို့အခုဘကိုးတိုင်းမှာကျွန်တော်ရည်ကြီးရှည်ဖြစ်ပါတယ်တဘာဝဘေးအန္တရာယ်ဖြစ်လာတဲ့အခါမှာကျွန်တော်တို့ပရိဒ်အသင်းတွေအများကြီးရှိဖို့လိုအပ်ပါတယ်လက်ရှိရှိတဲ့အသင်းတွေမှာလည်းလက်ရှိဖြစ်တဲ့တဘာဝဘေးအန္တရာယ်ဘကိုးရေးပေးတာကျွန်တော်တို့ပရိဒ်အသင်းတွေအများကြီးစူးစမ်းဆောင်ရွက်ခဲ့တာကိုလည်းတွေ့ကြရပါတယ်ဒီထဲမှာကျွန်တော်လက်ရှိဆောင်ရွက်နေတာဟာမြန်မာနိုင်ငံလူမှုကေဇယ်ရေးအဖွဲ့ချုပ်ဖြစ်တဲ့ကျွန်တော်တို့ပလဲမှာကျွန်တော်တို့တိုင်ယုံရရှိပါတယ်ဒီမှာကျွန်တော်တို့ကတော့ဟလာမြန်မာနိုင်ငံလူမှုကေဇယ်ရေးအသင်းဆိုပြီးတော့ဖွင့်လာတာရှိပါတယ်အဲ့ဒီမှာမှကျွန်တော်ကကျွန်တော်ရဲ့ရက်ွက်မယန်းကူမြို့နယ်တမိုင်းတရက်ွက်မှာဖေးမကူလူမှုကေဇယ်ရေးအသင်းဆိုပြီးတော့ကျွန်တော်တီးကြထူထောင်ထားတာရှိပါတယ်ဖွင့်လာတာရှိပါတယ်ဒီချိန်မှာကျွန်တော်ရေပြီးခုဒီကာလမှာအကိုရေပြီးဖြစ်လာတဲ့အခါမှာကျွန်တော်ရန်ကုန်တိုင်းတိုင်းလုံးမှာရှိတဲ့ပရိဒ်အသင်းတွေကျွန်တော်အမှားပေါ့လေကျွန်တော်မြန်မာနိုင်ငံလူမှုကေဇယ်အသင်းအဖွဲ့တွေကအားလုံးကျွန်တော်အသင်းပေါင်း60ရှိပါတယ်အသင်းပေါင်း60မှာဗော်လန်တီးယားအနေနဲ့ပထမဆုံးထွက်ကြပါတယ်50အသင်းနောက်တော့အားလုံးလည်းလာခဲ့ကြပါတယ်ဒီလိုအသင်းတွေဖွဲ့ထားခြင်းဟာတဘာဝဘေးအန္တရာယ်အတွက်အင်မတန်လေတန်ဖိုးရှိသလိုတကယ်လည်းအရေးပေါ်လာရင်ဆောင်ရွက်ပေးနိုင်တာဟာလေပရိဒ်အသင်းတွေပဲဖြစ်ပါတယ်လက်ရှိလုပ်နေတာကတော့ကျွန်တော်တို့ရေဘေးကို10/2023နှစ်မှာစဖြစ်တဲ့အချိန်မှာကျွန်တော်တို့ကဲထုတ်တဲ့လုပ်ငန်းကိုစတင်ဆောင်ရွက်ရပါတယ်ဒီမှာတော့ကျွန်တော်တို့အကူတစ်မျိုးလုံးကိုရေမြုပ်တာဖြစ်တဲ့အတွက်ကျွန်တော်ကေဇယ်ကြီးလှီလေးအခက်ခဲရှိပါတယ်ရှိတဲ့ရန်ကုန်တိုင်းမှာရှိတဲ့လှီလေးတွေယူပြီးတော့ကျွန်တော်တို့အိမ်ဒီမှာတချို့ကလွတ်တယ်ဆိုပြီးတော့ပရမတ်ဓမ္မညာနေတဲ့လူတွေဟာကြည့်တကယ်ရှာလာတော့ထွက်လို့မရပါဘူး။ဒါတွေကိုခေါင်းမိုးတွေဖောက်ပြီးတော့ကဲရတာရှိရဲ့။ရအောင်ရင်ငုတ်ပြီးဝင်ပြီးတော့ဖြစ်အောင်ကဲတာလေးတွေရှိခဲ့ပါတယ်။ဒါလေးတွေဟာလည်းကျွန်တော်တို့ပရိဒ်သမားကြီးရဲ့လုတ်ချင်တဲ့စိတ်ဆောင်ရချင်တဲ့စိတ်ကလေးတွေကြောင့်ကိုယ့်အသက်ကိုစွန့်လွတ်ပြီးတော့မှချစ်ချင်ရဖြစ်ဆိုတဲ့စိတ်နဲ့အများအကျိုးကိုဆောင်ရွက်ပေးတာဖြစ်ပါတယ်။ဟိုလက်ရှိလုပ်နေတာကတော့ပကိုးရေပြီးကေဇယ်ကြီးကိုကျွန်တော်တို့ဒါငါရဲ့6ညမအိဖင်းနဲ့ပြပခံဆောင်ရွက်ခဲ့တယ်လို့ခုရေကျသွားတဲ့အချိန်မှာလဲကျွန်တော်တို့ကကဲဇေးရေးလုပ်ကမပြီးသေးပါဘူးရေကျပြီးတဲ့နောက်ပိုင်းမှာလဲကျွန်တော်တို့လူတိုင်းလေးတွေပေါ့ကျွန်တော်တို့အခြားတော့ဟာလာကျွန်တော်တို့ဦးညီကြတဲ့အလှူငွေတွေနဲ့ဟုတ်ကဲ့ဆရာကျွန်တော်တို့ဝယ်ချမ်းပြီးတော့အစားအသောက်တွေအကုန်လုံးကိုဆောင်ရွက်ပြီးကျွန်တော်တို့ကတခါဒီကဲဇေးအဖွဲ့ကြီးကတာဝန်ယူပြီးတော့လိုက်လံပြီးတော့ကျွန်တော်တို့ပြန်လဲထူထောင်ဖို့အတွက်ကိုအစားအသောက်တွေလိုက်လံပြီးတော့လှူဒန်းပေးကြတယ်ကိုလဲလက်ရှိဆောင်ရွက်နေရပါတယ်ကျွန်တော်ဆိုရင်ဒါဇက်တိုက်ကျွန်တော်တို့ဖိမတ်ဘူးလူမှုကဲဇေးအသင်းကိုနိုင်ငံသားမှာရောက်နေတဲ့ဩစတြေးလျနိုင်ငံကဟုတ်ကဲ့ကျွန်တော်မြန်မာအလှူချင်တွေကသူတို့ကိုယ်တိုင်မလာရောက်နိုင်ဘူးဟုတ်ကဲ့အလှူငွေကိုကျွန်တော်တို့စီကိုပို့ပါတယ်ယုံကြည်မှုပေါ့ဒါကိုကျွန်တော်တို့ကဒါလေးတွေကိုဘာဘာဝယ်မယ်ဘာဘာလုပ်မယ်ဆိုရဲရွယ်ကလေးနဲ့ကျွန်တော်တို့ကပြည်သူချာချာစီးရင်နဲ့ဆောင်ရွက်ပေးရပါတယ်
Kahal eh, cuma ni ngan yang ni deh, tiba yang ni deh ni mari kahal eh, orang itu ada mari bahwe, ni mana ngan bahfi dia, tu luar lume, di mana si dia luar, jadi orang itu ada mari kah, mana ngan ngan sahaja biri dua, tu luar dah orang itu luar dan itu dua bahwe, kau itu, jadi ni mana ngan si dia, si ni rasi ni dia, luar yang mulia le, di si luar ni di si luar jadi sahaja biri bahwe. Mui yang ada ni ni luar, mui yang luar ni jadi di si luar cuma dia, luar biri bahwe. Lecik ya lo, pegu, cewi, pido ada cima, jangan lo jangan dai, lekum juga ni ha, lecik jangan jangan di sebab ni, selele, sanggup ni barai, selele, jangan bini apa sebarai, di le di cewi, jangan lo ye, lecik tahu, sudah raga ro, ni mana inga, lumu kezai, ati puai mawe, tahu yang sanggup sanggup ni apa sebarai, okay bagaimana, mana dia lo barai, dalih dia, jangan lo di ni lo lo ye, jangan lo, tak dong je mawe. Hello, tipinya, mana web dia dress ya? Oh, cuba jenis jenis siapa dia sih?